Euphoria. Papier toile, allez. Papier toile, allez. Minute, time make me. Ah, yagrui. Welcome to Nos Miyama. Welcome to Nos Miyama. That's right. Mi pietavi. Nimmi giro nakido puso pata mumbuya. Ce ne sono idee, va, ce ne sono idee. Io pari, io devo pari. Montavi, si va piogine sì piogine va qui piogine di qua si lo va welcome to nos mi chiama mi fia toare hai opa qua opa mi fia toare. Più di Adagam Shirobabu. L'Andorra. Tutto un tempio. Tutto un più di Shirobabu. Ciao pare. Grimiani. Tutubo, ma si opini, ma vale tutubo. Tutubo, va. Va tutubo, va. Tutubo. Tutubo, attento qua, tu proprio. Dammi un po' di. Ho 100 di 100, ho pai tu di pai tu, proprio. Tutubo. Tutubo. Tu vuoi puoi, tu vuoi. Tu vuoi opinioni, se vuoi. Segni bi, boia. Tu vuoi, ti do babè. Ti mai, ti do babè, cu boia. Non mai niente, non mai niente. Mamma mia, ecco buoni, la cimbane qui. Di, sti. Che mi piatto a video, ce ne a tui, vine. Laro movie, ce ne do plire. Che cendoli. Parting, teach it away. Teach it, daddy, God. Teach it, dummy. Teach it, dummy. Ah, good chin, good lord, it should come at him. Shibushin. Pavion, zio, pionine. Burnout, pionita, dai. I know. Nami copyright, non si, ma solo ci ne ha copyright. Knava, da qui li va. I hope so. Io poi ne mi cavo, ci ma, go your best. Bad story, ciao. Gongong yi piu tong yi, chi zi ba gu yi, thank you ba. Big kai da mi. Name kobi ba, big kai jack we gum.
3443 ပါလားဘာနံပါတ်လဲကိုပိုင်နံပါတ်လားကိုပိုင်နံပါတ်3443What did you do today? Just staying home? No, I went outside. I'm tired. ဖိုင်ဒီလာနဲ့သမလွယ်နော်မိပြနေအောင်ချစ်စရာလေးဖြောင်းနေထွန်ပါလေသူညင်စိတ်ကမရှိတော့ပါဘူးကြာရပါတယ်โอเคပါ TMI what is TMI ဒီနေ့ပါလေ TMI what is TMI today TMIPick up, pick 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 up,
ချစ်တယ်ဆိုတော့လည်းကျွန်တော်ပြောတာတော့မိမိခံတယ်လို့ပေါ့ပြောတတ်တော့ပါ I love you William နဲ့ Bye bye I love you by the VIP မမချောဟာဒီတခါတကယ်တော့ live တွေကအကုန်လုံး comment ထိုင်အကုန်လုံးဖတ်ချင်ပါတယ်တကယ်လည်းဖတ်ချင်တယ်ဘာလို့ဆိုတော့အကုန်လုံးရဲ့လာမှန်ပေးရလို့ live ကြည့်ပြီးတဲ့လူတွေလည်း feel special ဖြစ်စေချင်တယ်ဘာလို့ဆိုတော့တို့ live တွေဖတ်လို့ရှိရင်အော်ငါနဲ့ဟိုဘယ်လိုပြောမလဲဒီ connected ဖြစ်တယ်ဆိုပြီးတော့အဲ့လိုမျိုးပြောတာကမြင်နေမြင်နေငါဆိုမြင်တယ်လို့ဒါ live ကိုခေါ်လိုက်တယ် comment တွေဖတ်လိုက်တယ်ဆိုမြင်တယ်လို့ရေပြရအပြင်ဒါ proof ဖြစ်သွားပါတော့ဆိုတော့အဲ့ပြောကြတော့အဲ့လိုပဲလူတိုင်းပြောစီခြင်းနဲ့လူတိုင်း comment တွေဖတ်ပေးချင်ပါတယ်ဒါပေမဲ့ live တွေပဲဖတ်နေမယ်ဆိုလို့ရှိရင်ဘယ်လိုစကားလေးပြောလို့ရှိရင်ကြော်သွားမှာပါတော့ live ကအဲ့လိုဖတ်လို့မရအောင် comment နဲ့ဆက်တိုက်တက်နေခါကြတယ်အဲ့တော့ကောင်းတော့ဖတ်တယ်မြို့ဖတ်တယ်ဟာကျမ်းလိုက်တဲ့တော့ကြီးရဲ့ဟိုခုနပြောလို့ comment တွေအကုန်လုံးမဖတ်ပေးမြဲလဲအကိုကမြင်နေတောက်ချက်တောက်ချက်မြင်ပါလေလို့ skip တာမဟုတ်ပါဘူးတယောက်ဖြည့်နေတာရှင် actually နေဆုံးတော့3လောင်း4ချောင်းလောက်ကြော်ပါနေတယ်မှာဟိုပြန်ဖတ်မယ်မျိုးရှင်စတိုက်ဖတ်ပြမယ် live က live view နဲ့လူပဲဘဝလည်းဘယ်မလွဲပါဆင်းရဲဘူးရကိုဖြစ်သွားလားတဲ့မူတီပြပေါ့အောင်လေဥွေးတဲ့အပူတင်မကောက်ဘူးလားတောင်းအားကြော်ပါပြန်ကိုရင်နင်းခေါ်ပြပါနံဘောလိုက်အလုတ်ဆက်လုတ်ပေါ့ကိုရဟုတ်ကဲ့ပါသဘောပြောချင်တော့ပါ comment လေးနဲ့ acknowledge လုပ်တာလေးတဲ့ TKS အရှင်ရဲ့ချစ်တဲ့ join မပြောပါဘူး time control power ရအောင်ကျင်လိုက်တော့ကိုအဲ့တော့မှန်နေဖတ်လို့ရပြီနေရတဲ့ join okay အဲ့မျိုး comment နဲ့စစ်စစ်တည်တယ်ကျွန်တော်အဲထိုင်ဖတ်နေလို့ရှင်ဖျားတာရွတ်လို့ပြတော့မြင်လို့မြင်နေတယ်ဖတ်ချင်ဖြစ်တိုင်းမလားတဲ့ဒါတော့ညီမလေးချမ်းသူရောကိုချစ်လာတယ်အခုဦးရေပြောလိုက်မတုံးဘူးလားတုံးရင်လည်းဘာနဲ့ join team ဆိုပြပါလဲ link copy ပါလားကိုမင်း link copy ပါဦးမိကိုတိလာတုံးကမြောက်တိတယ်မဟုတ်ပါဘူးတိမှာမဟုတ်ပါဘူးအဲရချစ်တဲ့နင်းနင်းဖ
4405ဝေသိန်း3900အာနင်းကောင်ကအာဆိုင်လည်းကောင်ကြီးလိုပါ Facebook မှာပစ်ပစ်Clubhouse มาตั๋วแหละ Clubhouse ตั๋วจ้ะมาโอเคบ๊ายบาย Love you bye bye good night Halloween Thank you for joining my Instagram live chat Bye have a good night That's right Love you all.